အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစူပါပါရှင်ပါပါခင်ဗျာကဲခုဆက်လာပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမြင်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါနော်နောက်စနေနေ့နဲ့အစပြုတဲ့အမြင်ပါရှင်နေပါစနေနေ့နဲ့အစပြုတယ်ဆိုတာစနေနေ့ကတာဝန်လို့ထဆင်လို့ဒါရီဒါအုတ်ချိုင်းနိုင်နော်ဒါရီဟာစနေနံနေပါเนาะစနေနံနဲ့စတဲ့တထဒဒနဆိုရဲအခရာတွေနဲ့စထားတဲ့အမည်ပိုင်ရှင်တွေအဲ့ဒီအမည်ပိုင်ရှင်တွေဆိုရင်တော့တဲ့เนาะသူကအင်ဂျင်နီယာပညာနီးပညာဥပဒေပညာတွေနဲ့အလုပ်လုပ်တဲ့သူတွေဆိုရင်တော့တဲ့ကောင်းတဲ့လုပ်ငန်းကိုင်ငန်းတွေကိုအပြောင်းလဲဖြစ်နိုင်တယ်စနေနံနဲ့စတဲ့သူတွေဟာတဲ့เนาะအမည်ပိုင်ရှင်တွေဟာအင်ဂျင်နီယာအလုပ်ကိုလုပ်မယ်တဲ့နီးပညာနဲ့သက်ဆိုင်တဲ့အလုပ်တွေကိုလုပ်နိုင်မယ်တဲ့ဥပဒေပညာနဲ့ပတ်သက်တဲ့အလုပ်တွေကိုလုပ်နိုင်မယ်ဆိုရင်တော့တဲ့အဲ့ဒီအမည်ပိုင်ရှင်တွေဟာအခုရောက်လာတဲ့လထဲမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးကောင်းတဲ့အပြောင်းအလဲတစ်ခုပေါ်လာလိမ့်မယ်။နော်အပြောင်းအလဲတစ်ခုပေါ်လာလိမ့်မယ်ဆိုတာအလုပ်လုံးဝပြောင်းလဲလုပ်ကိုင်တဲ့ပုံစံတစ်ခုဖြစ်နိုင်သလိုဒီအလုပ်ထဲမှာပဲလှုပ်ထုံးလှုပ်နီးအကောင်းဆုံးမိမိအတွက်ပိုကောင်းတာနဲ့လှုပ်ထုံးလှုပ်နီးတစ်ခုပြောင်းလဲလုပ်ကိုင်တာမျိုးလည်းဖြစ်နိုင်တာပေါ့နော်။အဲ့တော့ကောင်းတယ်ဘာပဲဖြစ်ဖြစ်အဲ့ဒီအပြောင်းအလဲတစ်ခုဟာသူ့အတွက်ကောင်းလိမ့်မယ်လို့ဆိုတာဖြစ်တယ်။လူမှုပတ်ဝန်းကျင်အရာမကြာခဏအထင်လွဲခံရလိမ့်မယ်တဲ့နော်လူမှုပတ်ဝန်းကျင်အရာဆိုတဲ့နေရာမှာခုနကဆရာမပြောတဲ့အခြေအနေတစ်ခုလည်းမဟုတ်ဘူးနော်လူမှုပတ်ဝန်းကျင်အရာဆိုတာကိုပြောတဲ့ဇာတ်လေးအပေါ်မှာနော်ဘေးကနားလည်မှုလွဲသွားတာအထင်လွဲခံရတာနော်ကိုကစိတ်မကြည်လင်တဲ့အချိန်မှာသူများတွေကကိုကိုပြုံးပြလိုက်လို့ကိုကသူ့ကိုအာရုံမဆိုင်နေဘူးမပြုံးမိတာနော်ဒါမျိုးတွေဖြစ်တတ်တယ်နော်လူတိုင်းဖြစ်တတ်တယ်နော်အဲ့တော့အဲ့ဒီအဖြစ်အပျက်ပေါ်လာဒီကားလေးမှာစနေနိုင်နဲ့စထားတဲ့အမည်ပိုင်ရှင်တွေပိုပြီးဖြစ်နိုင်လို့သတိထားပါတဲ့နော်အထင်လွဲခံရမယ်တဲ့အယောင်ွယ်လုပ်ငန်းတွေမှာစနေနေ့နဲ့အစပြုတ်တဲ့အမည်ပိုင်ရှင်တွေဟာနော်အယောင်ွယ်လုပ်ငန်းတွေမှာနော်ကုန်ဟောင်းတွေကပို့ပြီးကောင်းတဲ့အကျိုးအမြတ်တွေကိုရမယ်နော်ကုန်တယ်တွေပေါ့နော်ကုန်တယ်တွေကုန်တယ်တွေကကုန်ဟောင်းတွေလို့ပြောတဲ့နေရာမှာကြိုပြီးသိမ်းထားတဲ့ကြိုပြီးသိမ်းထားတဲ့ကုန်ပစ္စည်းတွေလောင်ထားတဲ့ပစ္စည်းတွေပေါ့နော်အဲ့လိုဟာတွေကတဲ့အကျိုးအမြတ်ပို့ပြီးရမယ်တဲ့ပစ္စည်းအသစ်တွေနော်ပစ္စည်းအသစ်တွေထွက်ပစ္စည်းအဟောင်းတွေကသူ့အယောင်ွယ်မှာအကျိုးအမြတ်ပို့ပြီးတော့ဖြစ်လိမ့်အခြေအနေပတ်သက်ရင်တော့တဲ့အငင်းပွားဒါမျိုးတွေဖြစ်နေမယ်တဲ့ဒီလာထဲမှာတော့အခြေအနေပတ်သက်ပြီးဂရုစိုက်တတိထားကြဘူးတော့လို့ရပါတော့နော်အငင်းပွားစရာမဖြစ်အောင်တတိထားနေရမယ်လာတလာဖြစ်တယ်အိမ်အောင်သေးတွေကစိတ်အလိုမကျမှုတွေညားစေတက်တက်လာမျိုးဖြစ်ပါတယ်နော်စိတ်လုံးကျမှုဆိုတာသူ့ရဲ့အားနေချက်ကိုယ့်ရဲ့အားနေချက်ကိုတယောက်နဲ့တယောက်နားလည်မှုပေးနိုင်စွမ်းအားနေတတ်ပါတယ်ဒါစီဆရာမကြိုပြီးပြောတဲ့အတွက်ကြိုပြီးသိနေကြပြီကိုနော်ဒါကြောင့်စနေနံနဲ့အစပြုတဲ့အမြေပိုင်းရှင်းနေအိမ်အောင်သေးတွေဟာတယောက်နဲ့တယောက်နော်တရားနဲ့တရားအလိုမကျမှုတွေပေါ်လာရင်အော်ငါတို့ကံတရားတွေဒီအချိန်မှာဒါဖြစ်ဖို့ရှိနေတယ်ဒါကငါနားလည်ရမယ်ဒါကြောင့်မလို့မျိုးသိပ်ပြီးအပြစ်တင်ခြင်းဆိုတဲ့စကားကိုငါမပြောဘဲနေလိုက်တယ်ဒါဆိုရင်ဒါသည်နော်ဒီအဟောမှာပါတဲ့ကံတရားကိုငါတို့ခြေဖြတ်နိုင်တဲ့ရေတရားပဲလို့နားလည်ရမှာဖြစ်တယ်နော်အဲ့တော့ကျမ်းမာရေးအရာတော့စနေနေ့နဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေကကျမ်းမာရေးအတွက်ဆိုရင်တော့စီးနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတော့ဒီလကလာလုံးတရိပ်ထားရမှာဖြစ်တယ်လို့ဖော်ပြထားပါတယ်။နော်စနေနေ့နဲ့အစပြုတဲ့စနေနေ့နဲ့အစပြုတဲ့အမြေပိုင်ရှင်တွေပြုလို့ရမယ်ကုသိုလ်ကမွေးနေ့နဲ့စနေနေ့တွေမှာအယုံဆုံးအဖြစ်နဲ့နော်ဖျားရှင်ကိုလှူဒန်းဖို့အဲ့ဒါကဘာလဲဆိုတော့ဆုံးအဖြူကိုပြင်မယ်နော်ဆုံးအဖြူကိုဆုံးပကံနဲ့အသေးသေးချာချာတတ်တတ်ရရပြင်မယ်ပြီးရင်ချက်တော်စီချက်နော်ကြက်တုံစီချက်ချက်ထားမယ်နော်ကြက်တုံစီချက်ချက်ထားပြီးအဲ့ဒီကြက်တုံစီချက်ကိုနော်ထမင်းမှာဆမ်းပြီးတော့ဆွမ်းမှာဆမ်းပြီးတော့နော်ဖျားရှင်ကိုကတ်လို့ရမှာဖြစ်တယ်ကတ်လို့တဲ့နေရမှာကြက်တုံစီချက်ကိုဆွမ်းပကံပေါ်မှာဆမ်းယုံပါမယ်ကဘူးရေနွေးချမ်းတစ်ခွက်နဲ့အသေးချာဇွန်းတက်ပြီးပြင်ဆင်ပြီးကတ်လို့ရမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဒီလိုပြုတန်းရမယ်အဲ့ဒါစနေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်နေဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်စနေနေ့ကပြီးသွားပြီပေါ့ပြီးသွားပြီဆိုရင်ဆရာမကအခုနေ့ဒီအလိုက်ပေါ့နော်အမည်နာမအဖွင့်လေးကိုဆရာမအမည်နာမအဖွင့်အတိုင်းဒီလာထဲမှာဖြစ်ပေါ်လာနိုင်တဲ့
အဲ့ဒီအမည်နာမအဖွဲ့မှာပေးထားတဲ့အခရာစင်နဲ့သက်ဆိုင်တဲ့ဂျိုးတွေရဲ့အကျိုးပေးတွေနဲ့ရှင်ပြီးเนาะဆီယမအဟောတွေကိုဟောပေးသွားတာဖြစ်ပါတယ်အဲ့တော့ဒီလိုပဲအဟောတွေကိုလည်းပဲဆီယမလာစင်ဟောပေးမှာဖြစ်တယ်အဲ့ဒီအဟောတွေကိုလည်းအချို့ကသေချာကိုနားထောင်ပြီးတော့လိုက်နာပြီးကုသိုလ်တွေကိုဆောင်ရွက်ကြအချို့ဆိုရင်အဲ့ဒီကုသိုလ်တွေကိုဆောင်ရွက်ပြီးတဲ့နောက်အဲ့ဒီဆီယမဟောတဲ့အဟောတွေနဲ့ပတ်သက်တဲ့ကောင်းကျိုးဆိုရင်လည်းအဲ့ဒီကောင်းကျိုးဟာတကယ်မြတ်ဝါထင်တယ်ခံစားရတယ်လို့ဆီယမရှိကိုပြောကြလို့ဆီယမဝမ်းသာရတယ်အားနဲ့ချက်ရှိတယ်လို့ဆီယမပြောတဲ့အရာတွေမှာလည်းပဲအဲ့ဒီအားနဲ့ချက်တွေပေါ်ပေါက်လာဖို့အလားအလာလက္ခဏာတွေမြင်မိမဲ့အဲ့ဒီအကြောင်းအရာတွေကိုကြီးမားတဲ့ဆိုးကျုပ်ဖြစ်တောင်းလဲမလာပဲနဲ့ပြီးဆုံးသွားတယ်လို့လာပြောတာလည်းဆီယမကြားရတဲ့အတွက်ဝမ်းသာတယ်။ဒါကြောင့်မလို့အဟောတွေကိုနားထောင်ပြီးတဲ့အခါမှာကောင်းတာတွေကိုကြားရတဲ့သူတွေကဝမ်းသာသလိုအဲ့ဒီကောင်းကျိုးတွေတကယ်ထင်ရှားဖို့ကုသိုလ်တွေဆက်လက်ဆောင်ရွက်ဖို့လိုတယ်။အားနဲ့ချက်ရှိတယ်လို့ဆီယမပြောတဲ့ဟာတွေကိုလည်းပဲအားနဲ့ချက်တွေကိုကြားတဲ့သူကအဲ့ဒီအားနဲ့ချက်တွေကိုနော်ဆိုးရတဲ့အခြေအနေဒါမှမဟုတ်ရင်ကြုံတွေ့မှုတွေမဖြစ်ဖို့နော်ကုသိုလ်တွေနဲ့ပြင်ဆင်ပြီးဆောင်ရွက်ဖို့လိုပါတယ်နော်အားလုံးကတော့ကံတရားတွေဟာသူ့အကြောင်းတရားနဲ့သူရှိပြီးသားဖြစ်တယ်အဲ့တော့ဘယ်သူတွေဘလို့အကြောင်းတရားပဲနော်ကောင်းကျိုးဆိုးကျိုးတွေရှိနေပါစေလူတိုင်းလူတိုင်းဟာအရေးကြီးတာဟာနော်ဖရာယရဏတရားယရဏသံဃာယရဏတိဟူသောယရဏမြတ်သုံးကောင်းကိုမမေ့မလျော့ရှိနေဖို့လိုတယ်နော်နောက်တစ်ခုမိမိရဲ့ဘဝချမ်းသာခြင်းတိုးတက်ခြင်းတွေကိုဖြစ်စေဖို့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေကိုလည်းပဲမမေ့မလျော့ရှိနေဖို့လိုပါတယ်ဒါတွေကိုပြည့်စုံနေပြီဆိုရင်တော့ဖြစ်ပေါ်လာတဲ့ကောင်းကင်ကိုပို့ထင်ရှားပြီးဖြစ်ပေါ်လာနိုင်တဲ့အားနဲ့ချက်တွေကိုလည်းပဲကြိုတင်သိရှိပြီးကာကွယ်သွားနိုင်မယ်လို့ပြောချင်ပါတယ်နော်ကဲအားလုံးပဲဒီနေ့ဆီယမရဲ့အမြင်များမှပြောတော့ကန်းချက်မှအဟောလေးပြီးဆုံးခဲ့ပါပြီနော်ဝင်ရောက်နားထောင်ပေးကြတဲ့မိတ်ဆွေတွေအားလုံးကိုဆီယမကကျေးဇူးအထူးတင်ပါတယ်နော်လာရောက်ပြီးနားထောင်ပေးကြတဲ့မိတ်ဆွေတွေအားလုံးတဆင့်နော်နောက်ထပ်နားထောင်ကြတဲ့သူတွေဆင့်ပွားပြီးแชร์ပေးကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်။အဲဒီလိုအဟောလေးတွေကိုနားထောင်လို့ရအောင်ရောအဟောလေးတွေနဲ့ရှင်တွဲပြီးကုသိုလ်တရားတွေဆောင်ရွက်ဖို့အခွင့်အရေးရဖို့အတွက်ရောနော်ဝင်ရောက်နားထောင်ပေးကြတဲ့သူတွေကဒီဆီယမရဲ့ဒီဗီဒီယိုလေးကိုแชร์ပေးကြပါ sharing လေးလုပ်ပေးကြပါလို့လည်းနော်ထပ်ပြီးမြတ်တာရက်ခံပါတယ်။အားလုံးမိတ်ဆွေများအားလုံးကျမ်းမာချမ်းသာကြပါစေစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းနှင့်ပြည့်စုံကြပြီမိသားစုများအားလုံးစီပေါ်ဥစ္စာလတ်လပတ်များတိုးတက်ကြ၍စိုးရိမ်ကြောင်းကြပူပင်ပူမှကင်းကြပါစေ